ရှင် မိသားဒီနေ့ တောင်ဝေးရောက်နေရပါတော့။နောက်တောင်ဝေးမှာအစာပြေတည်တဲ့အောင်လားစား။ဘာလို့လဲဆိုတော့မိသားတငယ်ချင်းတယောက်ကညှွန်းထားကွာ။အာငါးတုပ်ဘူးတယ်မိသားတခါမှလည်းမစားဘူး။ကြားအောင်မကြားဘူး။သူကတယောက်စားစားသူတော့တည်ရပါတော့နော်။အာလီလာစားတာအိတ်ဆိုင်လေးကိုသွားကြမယ်။မာရင်အောက်မင်္ဂလာပါ။ဘာချမ်းလဲ။ဟောပါလေးရလဲ။ဒီကြောင်လေးပြန်စားတော့အဖေကဘာလို့ဘာလို့စားတော့မှာ။ဟော။ဟော။ จะอุ้ยเลยสิเชียร์ใช่ป่ะตะช้างก็บ่ลောက်เลยตะช้างเท่าตะช้างก็เท่าเฮาอ่ะสมมุติสิอีจาก็ยะสาตุกอ่ะตะช้างอยู่ไล่มั้ยตะช้างสิอยู่ไล่มั้ยอ่ะสมมุติอะยังเปียดีหาอ่ะหมูอ่ะ2ช้างอยู่มั้ยอ่ะหมู 2ช้าง ဒီငါ့ကိုငါဖယ်နေလောက်တာမဟုတ်ပဲနဲ့ငါအနှစ်ပုံမှာတို့ကဒီပေါ့နော်ဒီထက်ပို့ပြီးတော့အိပ်ပြီးတော့နူးညံ့တဲ့ taste နဲ့ပေါ့နော်အဲ့ဒါကိုမှဒီခရမ်းဒီထဲမှာအစာတက်တာရုပ်ရည်ထဲမှာအစာတက်တာစသဖြင့်လုပ်ပြီးစားကြပါနော်ဟုတ်ဆိုတော့ညီမကဟိုစိုင်စားဖွင့်ရင်လုံကတော့အဲ့လိုလူးချောင်းနေရှင့်အမဲပေါ့နော်နောက်ပိုင်းလူသိမ့်မကြိုက်တာပေါ့ဒီကပတ်စံနဲ့သိမ့်မတွေ့ရတဲ့ဟာကြတော့ငါဖယ်နေပြောင်းလုပ်တယ်ပြီးွားရင်ဒီကိုပေါ့နော် ingredient တွေကြောင်းလိုက်တာပေါ့နော်ဟိုတဲ့ဟင်ကဒီလိုရုံးတွေဒီလိုမျိုးမှာအမှန်ပါပဲဘဇုံလို့အစားတော့ အခုတော့မှအလူကြိုက်လာတာပေါ့နော်အဲ့ဒါဟုတ်ကဲ့ရပါပြီငါတို့ဟူကြောတခါမှတော့မစားဘူးဒါပေမဲ့မိသူကြိုက်တဲ့ဟာလေးပေါ့နော်ကြိုက်တာပါဥမာအာဒီအမှုဆိုမိသူကြိုက်တာပါတော့အမှုလေးမှာဟာတယ်အော်စားကြည့်မယ် ကျွန်တော်မရိုနစ်လေးပေါ့နေစမ်းမိထားတယ်ဆော့စ်ကကြတော့2မျိုးပေးတယ်ဒါကကြတော့ဟိုကပေါ့ဆီဖူးဆော့လိုမျိုးငွေဦးသီးနေလေဆော့စ်ဒီဘက်ကကြတော့ရိုးရိုးအချင်းဆော့ပေါ့အော်မိတို့အဆက်ကြိုက်တော့ဒါလေးနဲ့စားကြည့်မယ်စားကြပါဦးရှင့်မှန်တယ်ဆော့လေးလည်းတော်တော်ကောင်းတာဒါငါဖယ်နေပေါ့အထဲမှာသူကအရသာမလားရသာပါလဲနောက်ရိုးရိုးငါဖယ်ပါပေါ့နော်2မျိုး အော်ဒီအချိန်လေးနဲ့တို့စားကြည့်မယ်။ဒီချင်းနဲ့ပို့ကြကြ။မအကြွေးစားတော့ဘာခါဒီမှာဆက်ဆက်လေးဦးမှာကိုမိုက်တာ။ကုတာမေသူစားခဲ့တဲ့ဆိုင်လေးဟာ စိန်သီးဆိုရဲပေါ့နော်အာငါတို့ဟူကြော်ဆိုင်လေးပေါ့နော်သူကတတိပထလာမှာပေါ့မှာရှိတယ်ပြီးတော့ဒီငါဖယ်စင်းလုံးလေးရာလဲတန်တယ်ပေါ့တစ်ချောင်းမှာတစ်ချောင်းပဲရှိတယ်ဒါမေသူစားလိုက်တာအကုန်လုံးဆိုရင်ခွနထောင်မို့ဦးမှာမေသူတော်တော်လေးဝဟဝလေးလေးစားရတယ်ပေါ့နော်အများကြီးလဲပါတယ်ဒီလိုဟာဆိုလို့ရှိရင်နှစ်ခုလာပါတယ်အဲ့ဒါမှာတစ်ထောင်ဆိုတော့ဒါတန်တယ်ပေါ့နော်ငါဖယ်ကလည်းအဆင့်နဲ